မင်္ဂလာပါ DVB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးသွားမှာပါ။ရှမ်းပြည်နယ်မြောက်ပိုင်းကြောက်မဲခရိုင်တီဘောမြို့မှာဒီနေ့မနက်ကဆရာနာရှင်စန့်ကျင်ရေလူလူတပိတ်စစ်ကြောင်းကိုအကြမ်းဖက်စစ်တပ်ကဖြိုခင်းခဲ့တဲ့အတွက်လူတအုပ်သေဆုံးပြီးနှစ်ဦးထဏ်ရာရခဲ့ပါတယ်။အင်အား400ကျော်လောက်ရှိတဲ့တီဘောတပိတ်စစ်ကြောင်းကဒီနေ့မနက်9နာရီလောက်ကတီဘောမြို့နယ်ရွှေချောင်းရွက်မဟာမြတ်မုနိဘုရားကြီးနားမှာလက်စုဝေပြီးမြို့အတွင်းအနှံ့ဆန္ဒပြဖို့ထွက်ခွာလာစဉ်မနက်10နာရီလောက်မှာအကြမ်းဖက်ရဲနဲ့စစ်တပ်အင်အား100လောက်ကကားတွေနဲ့ရောက်လာပြီးဖြိုခွင်းခဲ့တာလို့တီဘောဒေသခံတဦးက DPP ကိုပြောပါတယ်။ဆန္ဒပြသူတွေစုရက်ကိုပြန်မလို့လို့တော့ရွှေချောင်းရပ်ကွက်ထဲမှာပဲကြည်အစ်စ်နဲ့ပြစ်ခံလိုက်ရပြီးကြည်ထီးတဲ့၃ယောက်ထဲကကိုဖိုးလုံးဆိုတဲ့အသက်20ကျော်လူငယ်ကနှစ်ဖူးမှထိပြီးပွဲကြီးပြီးပြေဆုံးခဲ့ကြောင်းနဲ့ခြေထောက်ထိတဲ့၂ယောက်ကိုတော့လူမှုကူညီရေးအဖွဲ့ကပဲရှစ်ဦးသူနာပြုစုပေးနေတယ်လို့ဆိုပါတယ်။တီဘောပြည်သူတွေဟာပြစ်ခတ်တွေကြားကပဲဆက်လက်ဆန္ဒပြပြီးမနက်7နာရီလောက်မှလူစုခွဲလိုက်တယ်လို့သိရပါတယ်။ဒီဘောမှာဆရာနာရှင်စန့်ကျင်ရေးဆန္ဒပြပွဲကိုနေ့ခင်းမှာကြောက်ကြပုံစံညပိုင်းမှာမိထွန်းညပုံစံတွေနဲ့လှုပ်ဆောင်နေရမှာအရင်ကလည်းတပိတ်ဖြူခွင့်ခံရတာတွေရှိပေမဲ့ဆန္ဒပြသူတည်ဆုံရတာကတော့ပထမဆုံးအကျင့်ပဲလို့ဒီဘောဒေတာခန်ကပြောပါတယ်ရှင်ကချင်ပြည်နယ်ဖားကန်းမြို့မှာအနာသိစစ်ကောက်စီကိုစန့်ကျင်ကန့်ကွက်ဆန္ဒပြသူတွေကိုအကြမ်းဖက်စစ်ကောက်စီရဲ့စစ်တပ်နဲ့ရဲတွေကကြီးအစ်စ်နဲ့ပြစ်ခတ်ခဲ့တာကြောင့်တယောက်တည်ဆုံးပြီး၄ယောက်ဒဏ်ရာရက12ယောက်နှိပါအဖမ်းခံခဲ့ရတယ်လို့ကုညီလှုပ်ဆောင်ပေးနေသူတွေကပြောဆိုပါတယ်။မေလ2ရက်နေ့မနက်9:30မိနစ်ဝန်းကျင်မှာဖားကန်းမြို့မော်ဝမ်းရက်ွက်လမ်းမပေါ်မှာဆရာနာရှင်အလိုရှိကြောင်းဆန္ဒထုတ်ဖော်နေတဲ့မော်ဝမ်းစစ်တောင်းနဲ့လုံကင်းစစ်တောင်းနှစ်ခုကိုအာနာသိစစ်ကောက်စီရဲ့စစ်တပ်နဲ့ရဲတွေကလိုက်လံပစ်ခတ်တပ်ဖြတ်တာလို့ဆိုပါတယ်။အဲ့ဒီလိုပြစ်ခတ်မှုကြောင့်လုံကင်းတပိတ်စစ်တောင်းကဆန္ဒပြလူငယ်တယောက်ရဲ့နောက်ဆီကိုခြေအစစ်ထိမှန်ခဲ့ပြီးဆေးရုံကိုပို့ဆောင်စဉ်တည်ဆုံသွားခဲ့တယ်လို့သိရပါဗျ။ဖားကန့်ဒေသမှာအာနာသိစစ်ကောက်စီကိုဆန္ဒဖော်ထုတ်လို့စစ်တပ်နဲ့ရဲကပြစ်တက်တာအခုတည်ဆုံမှုနဲ့ဆိုရင်၃ယောက်ရှိသွားပြီဖြစ်ပါတယ်ရှင်။အင်းစိတ်တပိတ်ဖြိုခွဲခံရပြီးဖမ်းဆီးခံရသူတွေလည်းရှိတယ်လို့ဆန္ဒပြပွဲမှာပါဝင်သူတဦးကပြောပါဗျ။အင်းစိတ်တပိတ်စစ်ကြောင်းကိုဒီမနက်7နာရီမှာစတင်ဖို့ပြင်ဆင်နေတော့မှာပဲမညာကနဲ့တရက်တော်ကြားမှာဖြိုခွဲဖမ်းဆီးခံခဲ့ရတာလို့ဆိုပါတယ်။အတီးပြုတ်လို့ရတယ်လို့တော့ငါးဦးဖမ်းခံရပြီးပိတ်မိနေသူတွေလည်းရှိနေပါတယ်ရှင်။ရန်ကုန်တာကေတာမြို့နယ်ထူပါယုံလမ်းမပေါ်မှာမေလ2ရက်နေ့နေ့လယ်7နာရီလောက်ကအကြမ်းဖက်စစ်ကောင်စီရဲ့တပ်ဖွဲ့တွေကလူငယ်တွေကိုဖမ်းဆီးသွားပါတယ်။လက်တလောမှာလူငယ်ဗနယောက်ဖမ်းဆီးခံရတယ်ဆိုတာကိုအတိအကျမသိရသေးပဲစုံစမ်းနေဆဲဖြစ်ပါတယ်။ဒီနေ့မေလ2ရက်နေ့ကဘာလုံးဆိုင်ရာမျိုးဥတော်လိုင်းရေးနေ့မှာရန်ကုန်တာကေတာမြို့နယ်ပါဝင်နေရာတော်တော်များများမှာဆရာနာရှင်စန့်ကျင်တဲ့လူလူဆန္ဒပြပွဲကြီးအချိန်ဟုန်နဲ့ပြုလုပ်နေကြတာဖြစ်ပါတယ်။မွန်ပြည်နယ်မော်လမြိုင်မြို့မှာမေလ2ရက်နေ့မနက်ပိုင်းကဆရာနာရှင်စန့်ကျင်ရေးအတွက်ငြိမ်းချမ်းစွာလမ်းပေါ်ထွက်ဆန္ဒပြနေတဲ့တပိတ်စစ်ကြောင်းကိုအကြမ်းဖက်စစ်တပ်နဲ့ရဲတပ်ဖွဲ့ကပြစ်ခတ်ဖြိုခွင်းခဲ့ပါတယ်။အကြမ်းဖက်စစ်တပ်နဲ့ရဲတပ်ဖွဲ့ရဲ့ပြစ်ခတ်ဖြိုခွင်းမှုကြောင့်ဆန္ဒပြပြည်သူ၃ယောက်ရာဘာကြည်စံထိမှန်ဒဏ်ရာရရှိခဲ့တယ်လို့၁၀ယောက်ထက်မနည်းဖမ်းဆီးခံလိုက်ရပါတယ်။လက်ရှိမှာတော့အကြမ်းဖက်စစ်တပ်နဲ့ရဲတပ်ဖွဲ့ကဆန္ဒပြပွဲပဝင်သူတွေကိုလိုက်လံဖမ်းဆီးနေတယ်လို့မော်လမြိုင်မြို့ပေါ်ရက်ကွက်အများစုမှလည်းပိတ်ဆို့စစ်ဆေးလှုပ်ဆောင်နေပါတယ်ရှင်။မန္တလေးမြို့ချင်းအေးတာဆန်မြို့နယ်63လမ်း34လမ်းနဲ့35လမ်းကြားမှာရှိတဲ့ညမအာမခံလုပ်ငန်းမန္တလေးတိုင်းရုံးဟာမေလ2ရက်နေ့မနက်ပိုင်းလောက်ကလက်လုပ်ကုန်းနဲ့ပြစ်ခတ်ခဲ့ရပါတယ်။စိုက်ကဲ2စီးနဲ့လူ4ယောက်နဲ့2ယောက်ကရုံးဝင်တွင်လက်လုပ်ကုန်းနဲ့လှမ်းပစ်ပြီး2ယောက်ကလမ်းထိပ်မှာရှိနေခဲ့တယ်လို့ရုံးမှရှိနေသူတဦးကဆိုပါတယ်။ပြစ်တာဘုံနှလုံးဖြစ်ပြီးတလုံးသာပောက်ကွဲခဲ့ကထိခိုက်ဒဏ်ရာရသူနဲ့ပြက်စီးတာမရှိဘူးလို့သိရပါတယ်။ဒီလိုလလောက်ကုန်းနဲ့ပြစ်ခံရတဲ့နောက်မြမအာမခံလုပ်ငန်းမန္တလေးတိုင်းရုံးရှိမှာအတားဆီးတွေလုပ်ထားတာကိုတွေ့ရပါတယ်ရှင်။စကိုင်းတိုင်းမုံရွာနဲ့ရွှေဘုံမြို့ကအာယုံဦးတပိတ်စစ်ကြောင်းတွေကိုစစ်ကောင်စီအကြမ်းဖက်တပ်တွေကအကြမ်းဖက်ဖြိုခွင်းဖမ်းဆီးတာတွေပြုလုပ်ခဲ့တယ်လို့မေလ2ရက်နေ့ရဲ့ကနေဦးသတင်းတွေရသိရပါတယ်။
မုံရွာမြို့ချမ်းတော်ရက်ကွက်ဖျားနီလမ်းခေါ်အာဇာနီလမ်းပေါ်ကအာယုံဦးတပိတ်စစ်ကြောင်းကိုအကြမ်းဖက်စစ်ကောင်စီတပ်တွေကပိတ်ဆို့ကအကြမ်းဖက်ရိုက်နှက်ဆဲဆို့ဖမ်းဆီးတာတွေပြုလုပ်ခဲ့ပြီးတီတူ၃ဦးထပ်မံဖမ်းဆီးခံခဲ့ရတယ်လို့ဒေသခံသတင်းရင်းမြစ်တွေကပြောပါတယ်ကြအပြင်ရွှေဘုံမြို့မှာလည်းအရဝတ်တွေပါဝင်တဲ့စစ်ကောင်စီအကြမ်းဖက်တပ်တွေကအာယုံဦးဆိုင်ကတပိတ်စစ်ကြောင်းစုဝေးနေချိန်မှာကားနဲ့ဝင်တိုက်ဖမ်းဆီးတာတွေရှိခဲ့ပြီးအများအပြားဖမ်းဆီးခံရတယ်လို့ကနဦးသိရပါတယ်ဖမ်းဆီးခံရသူအရေအတွက်အသေးစိတ်ကိုတော့မသိရသေးပါဘူး။တပိတ်စစ်ကြောင်းအကြမ်းဖက်ခံခဲ့ရပေမဲ့လူငယ်တွေကဆက်လက်စုဝေးချီတက်ခဲ့ကြတယ်လို့သိရပါဗျ။မန္တလေးတိုင်းမိခီလာမြို့မှာမေလ2ရက်နေ့မနက်ကတပိတ်စစ်ကြောင်းတွေဟာအကြမ်းဖက်စစ်အုပ်စုရဲ့အတားအဆီးတွေကြားကပဲဆက်အနာရှင်စန့်ကျင်ရေးဆက်လက်ချီတက်ဆန္ဒပြခဲ့ကြပါဗျ။ဆန္ဒပြရမှာမိခီလာမြို့နယ်အခြေခံပညာကျောင်းသားများတက်မကဘက္ကတများအဖွဲ့ချုပ်မိထီလာတက္ကသိုလ်ကျောင်းသားများတက်မကဘက္ကတများအဖွဲ့ချုပ်တို့ဦးဆောင်ပြီးရဟန်းရှင်လူကျောင်းသားပြည်သူတွေပါဝင်ခဲ့ကြပါတယ်ရှင်ကရီနီအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီ KNPP ရဲ့ထိတ်ထုတ်နယ်မြေအတွင်းမှာစစ်တပ်နဲ့တက်ပြီးပြန်လာတဲ့ကျောင်းသားလူငယ်အယောက်80နီးပါးမေလ1ရက်နေ့ည8နာရီလောက်ကခရူဆိုမြို့နယ်အိမ်မှာစစ်ကောင်စီတပ်ဖွဲ့တွေရဲ့ဖမ်းဆီးမှုကိုခံခဲ့ရတယ်လို့ DPP သတင်းဌာနကစုံစမ်းသိရှိရပါတယ်ရှင်အမည်မဖော်လိုသူတယောက်ကကျန်လာတဲ့အကြောင်းသားလူငယ်တွေဟာ KNPP ထိန်းချုပ်နယ်မြေထဲမှာစစ်တပ်နဲ့တက်နေတာမှန်ပေမဲ့ KNPP ကစစ်တပ်နဲ့ပေးတာမဟုတ်ပဲစုပေါင်းပြီးတင်နန်းပေးတာဖြစ်တယ်လို့ဆိုပါတယ်။ဖမ်းဆီးခံရတဲ့အကြောင်းသားလူငယ်တွေကအခုချိန်ထိစစ်ကောင်စီကဘာမှဖမ်းဆီးထားတယ်လဲဆိုတာစုံစမ်းလို့မရသေးပါဘူး။အကြမ်းဖက်စစ်ကောင်စီရဲ့အမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီ NSPC နဲ့မွန်ပြည်သက်ပါတီ NMSP တို့အေဗီလာ30ရက်နေ့ကနေပြည်တော်မှာတွေ့ဆုံခဲ့တယ်လို့ဆွေးနွေးပွဲတက်ရောက်ခဲ့တဲ့အမည်မဖော်လိုသူတဦးက DPP ကိုပြောပါရယ်ဒီတွေ့ဆုံဆွေးနွေးမှုဟာအလို့တဘောတွေ့ဆုံဆွေးနွေးပွဲဖြစ်ပြီးနှစ်ဖက်စလုံးသတင်းမထုတ်ပြန်ဖို့ကတိပြုထားတယ်လို့ဆိုပါရယ်အာဏာသိမ်းအကြမ်းဖက်စစ်ကောင်စီဟာအာဏာသိမ်းပြီးနောက်ပိုင်းမှာအပြစ်ရဲ့လက်မှတ်ထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့တွေ့ဆုံဆွေးနွေးတာတွေဇက်တိုက်လှုပ်ဆောင်နေတာပါရှင်အနာဒိစကောက်စီကောင်းဆောင်တွေကတက်တွင်ပုံကံမှုမဖြစ်အောင်သတင်းမှောင်ချလာတွေနဲ့အမိမနာခံသူတွေကိုဖမ်းဆီးချုံနှောင်မှုတွေလှုပ်ဆောင်နေပါတယ်။ဒီသတင်းကိုတော့ကိုစင်မောင်ကပေးပို့ထားပါတယ်ရှင်။စစ်အာဏာသိမ်းမှုကိုကန့်ကွက်တဲ့ပြည်သူတွေကိုစစ်တပ်ကလက်နက်အားကိုးပြီးတော့နေ့စဉ်တပ်ဖြတ်နေရတွေကိုလက်သင့်မခံတဲ့စီရီယံမှာပူးပေါင်းပါဝင်လာတဲ့တပ်မတော်သားအရာရှိစစ်သည်တွေဟာခုဆိုရင်ယာနဲ့ချီရှိနေပါပြီ။တိုင်းရင်းတချို့မှာအထက်မိန့်ကိုလွန်ဆန်တဲ့သူတွေကိုချုံနှောင်ဖမ်းဆီးမှုတွေရှိနေတယ်လို့ DPP ကဆက်သွယ်တဲ့စီရီယံတပ်မတော်အရာရှိစစ်သည်တွေကပြောပါတယ်။အာဏာသိမ်းအကြမ်းဖက်စစ်ကောင်းဆောင်တွေဟာတပ်မတော်သားတွေစီရီယံမှာပူးပေါင်းပါဝင်မှုမရှိအောင်တပ်တွန်းသတင်းအမှောင်ချမှုတွေနဲ့တပ်အပြင်မထွက်ရဆိုတဲ့တင်းကျပ်မှုတွေချမှတ်ထားပြီးတချို့စီရီယံလုထားတဲ့အရာရှိစစ်သည်တွေကလည်းလုံခြုံရေးအခြေအနေကြောင့်တရားဝင်ထုတ်ဖော်ပြောဆိုနိုင်တာမရှိသေးပါဘူး။ဘယ်လောက်ထိဆိုးွားပြီးတော့မှဘလောက်ထိစိတ်မကောင်းစရာဖြစ်နေလဲဆိုရင်အထဲမှာရှိနေတဲ့သူတွေဟာထောင်တစ်ခုအတွင်းထဲမှာနေရတယ်လို့မျိုးဒီဖြစ်သည့်ကျော်စနစ်တစ်ခုအတွင်းထဲမှာနေနေရတယ်လို့မျိုးပါသူတို့ဒီဟာတပ်ပြင်ကိုဒါထောက်ခွင့်မရှိပါဘူးအာဏာသိမ်းမှုအတွက်တပ်မတော်ထိပ်ပိုင်းခေါင်းဆောင်တွေကအရင်ကတည်းကကြိုတင်စီစဉ်မှုတွေလုပ်ခဲ့ပြီးဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်အာဏာတည်မြဲရေးအတွက်မဲဆင်းကိုအကြောင်းပြပြီးနိုင်ငံတော်အာဏာကိုသိမ်းယူခဲ့တာလို့ဆိုပါတယ်အာဏာသိမ်းမှုကျန်စီရထားလို့ဖြစ်ပါတယ်လူတွေဘလောက်တည်တည်ဆက်ပြီးတော့အကြမ်းဖက်မှုတွေကိုဆက်ပြီးတော့လုပ်နေမဲ့အနေအထားမှာရှိပါတယ်။မဲဆင်းစစ်ဆေးရမှာတက်မတော်ရဲ့အလုပ်မဟုတ်ပဲနိုင်ငံရေးပါတီတွေအချင်းချင်းရှင်းနေရမှာဖြစ်တယ်လို့စီရီယံမှာပါဝင်တဲ့ဗိုလ်မှူးညွန့်နိုင်ကပြောဆိုပါတယ်။ကာကွယ်ဦးစီးကျိုးရဲ့ဆောင်မြတ်ချက်တွေကြောင့်အခုလိုဖြစ်လာတယ်ပဲကြားပါရစေ။တိုင်းပြည်အတွက်ကျွန်တော်တို့တက်မတော်ကြီးလုံးရှိလုံးနေတာတွေကတိုင်းပြည်အတွက်အကျိုးမရှိဘဲနဲ့အခြားလူတစ်စုအတွက်လည်းအကျိုးရှိနေလို့ခံစားရတဲ့အတွက်တက်မတော်ကဆက်လက်တောင်းထမ်းဆောင်လို့ရှိလို့ဆက်လာကြတာပါပဲ။တက်တွန်းမှာတယောက်နဲ့တယောက်စိတ်ဝမ်းကွဲပြားမှုတွေနဲ့ယုံကြည်မှုတွေပြည့်ရွှင်းနေပြီးစုဖွဲ့မှုမညီမျှမှုတွေရှိနေတယ်လို့ဘူကြီးလင်းထန်အောင်က DPP ကိုပြောပါတယ်။တိုင်းရင်းစည်းလုံးမှုမပြိုကွဲအောင်တက်ချုပ်ကိုယ်တိုင်စည်းလုံးမှုတွေကြိုတင်လှုပ်ဆောင်ခဲ့ပြီးဆန္ဒပြတဲ့သူတွေကိုလည်းကြီးအစ်စ်တွေနဲ့သာပြစ်ခတ်ခံခဲ့တယ်လို့ဆိုပါတယ်။ဆန္ဒပြခွင့်ရှိခဲ့လို့ရှိရင်တို့ဘောနော်ဒါလုံခြုံရေးအနေနဲ့တာဝန်ထမ်းလောင်မှုဒါတာဝန်တွေပေးခဲ့ပါပေးခဲ့တဲ့အချိန်မှာလည်းဒါကြီးအစ်စ်တွေနဲ့ပဲပြင်ဆင်ခဲ့တာ။ဒါကြောင့်မလို့အမိန်ဒီတိုက်ရိုက်အပေါ်ကလာတာပါ။အမိန်ဒီစစ်အာဏာရှင်တွေကနေပြီးတော့တိုက်ရိုက်ကြီးဆက်နဲ့တုံးဖဲ့မှုပြီးတဲ့အမိန်ဖြစ်ပါတက်ထိပ်ပိုင်းခေါင်းဆောင်တွေကတမ်းမြီကိုကာကွယ်ဖို့ဆိုတာထက်တမ်းမြီကိုအုပ်ချုပ်ခြင်းနဲ့စိတ်ကပိုများနေတယ်လို့လက်ရှိအာဏာသိမ်းမှုဖြစ်စဉ်အပေါ်ဘုံမှုဟိန်းတော်ဦးက
ထောက်ပြပါတယ်။ဟိုအာတန်ရမလို့ပြကသူကအဲ့ဒါကိုရဲ့ဟိုဟာဝက်ဖြစ်ကို professional ပဲလို့ဒါတုန်းကအုပ်ချုပ်ဖို့ဆိုတော့ဟိုဟာမဖြစ်တဲ့လောက်ရစစ်သားလောက်ရမဟုတ်ပါဘူး။နော်သူတို့ဒါအာနာယူနေတဲ့လူရဲ့လောက်ရပဲဖြစ်မှာ။လူကရွေးကောက်တင်မြောက်ထားတဲ့ယသားဆိုးအစီအကနေစစ်တပ်ကအာနာသိမ်းယူခဲ့တာ3လကျော်ရှိသွားပြီဖြစ်ပေမဲ့လည်းမြန်မာနိုင်ငံမြို့နယ်တိုင်းမှာအာဏာသိမ်းမှုကိုစန့်ကျင်တဲ့ဆန္ဒပြမှုတွေကတော့ဆက်လက်ဖြစ်ပေါ်နေတာကြောင့်အုပ်ချုပ်ခွင့်မရတဲ့အခြေအနေမှာရှိနေပါတယ်။ဆက်အာဏာရှင်ကိုစန့်ကျင်တဲ့ပြည်သူတွေကိုအကြမ်းဖက်စစ်တပ်ကပစ်ခတ်တာကြောင့်ပြည်သူ950ကျော်ချဆုံးခဲ့ပြီးဖမ်းဆီးခံရသူ3500ကျော်ရှိပါတယ်။ကျွန်တော်ဇင်မောင်ပါ၆တကားမျိုးနဲ့ပဲနယ်ကုန်းကနယ်မြေရဲတပ်ဖွဲ့စခန်းရဲ့စခန်းမှူးဦးဆောင်တဲ့တပ်ဖွဲ့ဟာအပြစ်မဲ့ပြည်သူတွေကိုအကြမ်းဖက်လုပ်ရက်တွေလှုပ်ဆောင်နေတာကြောင့်စိုးရိမ်နေရတယ်လို့ဒေသခံတွေကပြောပါတယ်။ KB လာတရနေ့ည9နာရီချိန်လောက်ကလည်းအလုတ်ကပြန်လာတဲ့လူငယ်အုပ်ကိုမြို့ရဲ့မြောက်ဘက်ကုန်းမှာလူငယ်တွေစီးလာတဲ့ဆိုင်ကယ်ကိုရက်ခိုင်းပြီးလူငယ်တွေကိုအကြောင်းမဲ့နံပါတ်တုံးနဲ့ရိုက်နှက်ကန်ကြောက်ခြင်းဒိုက်ထိုးခိုင်းခြင်းဖားကုန်ခိုင်းခြင်းတွေကိုပဲနယ်ကုန်းစခန်းမှူးကလှုပ်ဆောင်ခဲ့တယ်လို့ဆိုပါတယ်။ပဲနယ်ကုန်းနယ်မြေစွဲခံထားပါတယ်နယ်မြေတွေကသတင်းသမား3ယောက်ဟာသတင်းယူရင်းတနက်နဲ့ပြစ်ခတ်ဖမ်းဆီးတာခံခဲ့ရပါတယ်နိုင်ငံကသတင်းသမားတွေကတော့မြန်မာနိုင်ငံမှာသတင်းတွေတည်ဆုံးသွားပြီလို့ယူဆခဲ့ကြပါတယ်။မြန်မာနိုင်ငံကသတင်းစာဆရာတွေကတော့ဘလို့ပဲဖိနှိပ်တာတွေရှိရှိသတင်းသမားတွေကရတဲ့နီးလန့်နဲ့စ조사ပြီးသတင်းတင်ဆက်လိုက်မယ်လို့လည်းဆိုထားပါတယ်။အများစုကတော့သတင်းကသိပြီးတော့သတင်းစာကသတင်းမသိပြီးတော့ဟိုကွာဒီမှာတော့အဲ့လိုပြောကြတယ်။ဒါပေမဲ့ငါကတော့မချိဘူးကျွန်တော်တော့အဲ့လိုမချိဘူး။ဒါပေမဲ့သတင်းစာပေးရဲ့မြေပေါ်ဒါနဲ့မှရတယ်ဟိုကြောင်းနေကြောင်းသွားမယ်ဟိုတရင်ချက်လုပ်တဲ့ platform တွေကြောင်းနေကြောင်းမယ်ဒါပေမဲ့ဒီဆိုဆက်ရှိခင်းနေမှုဘယ်လောက်ပဲရှိစီဒါ radio ရှိရဲ့ television ရှိရဲ့ဒါ digital platform ရှိတာအဲ့ဒီ flow နဲ့သွားနေတဲ့ဒရင်ကတော့စိတ်အောင်ဟုတ်ဒီလောက်ခွင့်တော့တော်တော်ကြီးကိုဆုံးပါသွားမယ်ဒါပေမဲ့တရင်ကတော့မသိသွားဘူးလို့ပါအားစုပြီးကြတာရှိအကြမ်းဖက်စစ်ကောင်စီဟာဖေဖော်ဝါရီလ1ရက်နေ့အာနာစသိန်းတဲ့နေ့မှာပဲပြန့်နဲ့အားကောင်းတဲ့ DVB နဲ့မြစီမရုပ်တံလိုင်းတစ်ခုကသတင်းထုတ်လွှင့်နေတာတွေကိုကန့်သက်ခဲ့ပါတယ်။မတ်လ၈ရက်နေ့မှာတော့ DVB မြစီမ 7day မြန်မာနောင်းတဲ့ခေတ်သစ်သတင်းဌာနတွေကိုတရားဝင်သတင်းထုတ်လွှင့်ခွင့်လိုင်စင်ရုပ်သိမ်းခဲ့ပါတယ်။ချက်ဖက်စစ်ကောင်စီဟာမြန်မာနိုင်ငံထဲကအခြေအနေဆိုးတွေကိုရတဲ့နီးနဲ့အမှောင်ချဖို့စူးစမ်းနေတာဖြစ်တယ်လို့အချမ်းဖက်ချင်းချောက်တာခံနေရတဲ့သတင်းသမားတယောက်ကပြောပါတယ်။ပြည်သူလူထုအတွက်ကောမီဒီယာတွေအတွက်ကောကလုံးဝအန်တီရဲ့စုံနှင်းမှာအနီအောင်ဆင့်မှာအဲ့တော့ပြည်သူတွေရဲ့လုံခြုံရေးကလည်းလုံးဝမရှိသလိုမီဒီယာတွေရဲ့လုံးဝလုံခြုံရေးကလည်းလုံးဝမရှိတဲ့အခြေအနေကိုဖြစ်နေတယ်လို့ပြောလို့ရပါတယ်ဆရာနာသိမ်းပြီးနောက်မှာမြန်မာနိုင်ငံသတင်းမီဒီယာကောင်စီဝင်အားလုံးနှိပါဟာစစ်တပ်နဲ့လက်တွဲပြီးအလုံးမလုံးနိုင်တဲ့အတွက်ကောင်စီကနေနှုတ်ထွက်ခဲ့ကြပါတယ်စစ်ကောင်စီကမြန်မာပြည်တွင်းကသတင်းတွေကိုအမှောင်ချနိုင်ဖို့အခုထက်ပိုဆိုးပြီးကျန်းတန်တဲ့နီလန်းတွေကိုအသုံးပြုလာနိုင်တယ်လို့သတင်းမီဒီယာကောင်စီအဖွဲ့ဝင်ဟောင်းတယောက်ကခန့်မှန်းထားပါတယ်။အန်စီခန့်နိုင်လားခန့်နိုင်တော့ဟိုတရားစွဲခန့်နိုင်လားခန့်နိုင်လို့ဆိုရတော့ဟိုဒီထက်ကိုဖန်စီများလာမယ်ဒီထက်ကိုထောင်ချတာများလာမယ်တရားစွဲတာများလာမယ်ဆိုဒီသတင်းအလုတ်ကိုဟိုပြည်တွင်းမှာလှုပ်ရှားဖို့ကတော်တော်ဝန်လေးတော်လိုက်မှာဝန်တော့မြန်မာနိုင်ငံမှာစစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်ပိုင်းပြည်သူတွေကိုယ်တိုင်လက်ကင်ဖုံးနေတဲ့သတင်းတပ်ပုံတွေဗီဒီယိုတွေအချက်လက်တွေကိုမျှဝေခဲ့ကြတဲ့အတွက်စစ်ကောင်စီဟာသတင်းတွေကိုမတင်းချုပ်နိုင်ခဲ့ပါဘူးမေလ3ရက်နေ့ဟာနှစ်30မြောက်ကမ္ဘာစာနယ်ဇင်းလွတ်လပ်ခွင့်နေ့ဖြစ်ပေမဲ့လည်းမြန်မာနိုင်ငံမှာအရင်နှစ်တွေတုန်းကလိုအခမ်းအနားတွေကျင်းပနိုင်တော့မှမဟုတ်ဘူးလို့သတင်းသမားတွေကဆိုထားကြပါတယ်ကျွန်တော်ညီငယ်ပါခင်ဗျာမြန်မာနိုင်ငံမှာဆီယနာသိမ်းပြီးနောက်ပိုင်းဖမ်းဆီးထိတ်သိမ်းခံရတဲ့ဂျပန်သတင်းစာဆရာယူကီခီတာဇူမီကိုပြန်လွှတ်ပေးဖို့အမြဲရှိဒေတာတွေမှာအလို့လုတ်ကင်နေကြတဲ့ဂျပန်သတင်းတောင်များအဖွဲ့ကအေဒီလ30ရဲ့ရက်စွဲနဲ့ကြေညာချက်ထုတ်ပြန်တောင်းဆိုလိုက်ပါတယ်မြန်မာလူကြိုရေးတပ်ဖွဲ့တွေဟာအေဒီလ18ရက်ညကမစ္စတာယူကီခီတာဇူမီကိုသူ့ရဲ့နေအိမ်မှာလက်ဖမ်းသွားပြီးအကြီးထောင်ကိုပြောင်းရွှေ့ထားပါတယ်
စစ်တပ်အာဏာသိမ်းမှုဖြစ်ပြီးနောက်နိုင်ငံသားတရင်းနောက်တွေကိုစစ်တပ်ကနိုင်ငံရေးဝင်ဖို့ခွင့်မပြုခဲ့ပေမဲ့မစ္စတာခီတာဇူမီဟာလူမှုမီဒီယာကနေသတင်းစကားပေးပို့ခြင်းမြန်မာနိုင်ငံရောက်ဂျပန်သတင်းသမားတယောက်အဖြစ်ဂျပန်မီဒီယာဖွဲ့စည်းတွေကတဆင့်ဒေတာအခြေအနေတွေကိုဖော်ပြပေးနိုင်ခဲ့ပါတယ်မစ္စတာခီတာဇူမီကိုလည်းကြည်တွင်သတင်းသမားတွေနီးတူရာဇဝတ်မှုပုံမှန်905ကကြီအရသတင်းတုသတင်းမှာဖြန့်ဝေမှုနဲ့ဖန်ဆီးထားပါတယ်မစ္စတာခီတာဇူမီကိုဖန်ဆီးထားခြင်းဟာမြန်မာနိုင်ငံသားတွေလူ့ခွင့်ရေးချိုးဖောက်ခံရမှုနဲ့ပတ်သက်တဲ့အမှန်တရားတွေကိုဂျပန်နိုင်ငံမှာပြန့်နှံ့သွားမှာကိုစိုးရိမ်တာကြောင့်ဖြစ်ပါတယ်။မစ္စတာခီတာဇူမီဖန်ဆီးထိန်းသိမ်းခံထားရခြင်းဟာမြန်မာနိုင်ငံသားတွေရဲ့လူ့ခွင့်ရေးဆွဆွရွရွချိုးဖောက်ခံရမှုတစ်စိတ်တစ်ပိုင်းလည်းဖြစ်ပါတယ်။ဒါကြောင့်ဂျပန်အစိုးရရဲ့ပံ့ပိုးမှုတွေဂျပန်ကုမ္ပဏီတွေရဲ့ယင်းနှီးမြှောက်နှံမှုတွေကိုချက်ချင်းရပ်ဆိုင်သင့်ပြီးမစ္စတာခီတာဇူမီပြန်လည်လွတ်မြောက်ရေးနဲ့နိုင်ငံသားတွေပေါ်အကြမ်းဖက်မှုတွေလွတ်လပ်စွာထုတ်ဖော်ခွင့်ကိုဖိနှိပ်မှုတွေကနေလွတ်မြောက်ရေးအပအဝင်ဒီမိုကရေစီအသွင်ကူးပြောင်းရေးဖြစ်စဉ်ကိုအမြန်ဆုံးပြန်လည်ရောက်ရှိနိုင်စေဖို့ဂျပန်အစိုးရဂျပန်စီးပွားရေးကုမ္ပဏီတွေနဲ့အရက်ဖက်အဖွဲ့အစည်းတွေကလုံနိုင်သမျှအဆင့်အလုံးလှုပ်ဆောင်ဖို့ကိုအန်ရရှိဒေတာတွေမှာအလုံးလုံးကင်နေကြတဲ့ဂျပန်သတင်းတောက်များအဖွဲ့ကထုတ်ပြန်တောင်းဆိုထားပါတယ်ရှင်လွတ်တန်းတရင်တော်မတ်သူစာရဲ့တောင်တကုံတက္ကသိုလ်ဝန်ထမ်းအရာကနေအိမ်ကိုအကြမ်းဖက်စစ်တပ်ကမေလ၁ရက်နေ့နေ့လယ်တနာရီလောက်ကဝင်ရောက်ရှာဖွေခဲ့ပြီးမတ်သူစာကိုမတွေ့တဲ့အတွက်သူမရဲ့ခင်မုန်းကိုဖမ်းဆီးခေါ်ဆောင်သွားပါတယ်။တရင်တော်မတ်သူစာဟာရန်ကုန်မြို့မှာစစ်ကောက်စီကပြည်သူတွေကိုမတရားအနိုင်ကျင့်တာတွေကိုအင်တာနက်လူမှုကွန်ရက်ကနေတိုက်ရိုက်ထုတ်လွှင့်ပြီးသတင်းတင်ဆက်ခဲ့သူဖြစ်ပါတယ်။မတူစာရဲ့နေအိမ်ကအင်တာနက်ဂျိုးတွေကိုစစ်တပ်ကဖျက်တောက်ခဲ့ပြီးကင်မရာတစ်လုံး၊လက်တော့တစ်လုံးနဲ့လက်ကင်ဖုန်းလေးလုံးကိုသိမ်းယူသွားပါတယ်။ရဲနဲ့စစ်သားအင်အား30လောက်နဲ့အိမ်ကိုအရှိရောနောက်ရောလာဝိုင်းကြပြီးအိမ်မှာရှိနေတဲ့သူမအမျိုးသားကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့မတူစာကပြောပါတယ်။မတူစာဟာလက်ရှိမှာအလွတ်တန်သတင်းနောက်တူဖြစ်ရက်တည်နေပြီးမော်ဒန်ဂျာနယ်၊ The Airwadi သတင်းဌာန၊ RFA သတင်းဌာန၊ 7day TV တို့မှအလုပ်လုပ်ကင်ခဲ့သူဖြစ်ပါတယ်။အဖမ်းခံလိုက်ရတဲ့မတူစာရဲ့အမျိုးသားဟာလည်းတရင်တော့ဟောင်းတယောက်ဖြစ်ပါတယ်ရှင်။ကဘာလုံးဆိုင်ရာຫນွေဥတော်လိုင်းရေးဖြစ် KNU တမဟာချောင်းနေမြေမှာဆရာနာရှင်စန့်ကျင်ရေးဆန္ဒထုတ်ပေါ်ခဲ့ကြပါတယ်။ထပ်အောင်သတင်းပေးပို့ထားပါတယ်ရှင်။မေလာနေ့ရက်နေ့မှာတော့ကဘာလုံးဆိုင်ရာຫນွေဥတော်လိုင်းရေးကိုမြန်မာနိုင်ငံကမျိုးတွေအပါဝင်နိုင်ငံအများပြားမှကျင်းပခဲ့ကြတာပါ။ KNU တမဟာချောင်းထင်းချုံနေမြေဒူပလာယာခရိုင်ကော်ရီမျိုးနယ်မှာလည်းခြေရွာတွေစုပေါင်းပြီးဗဲဤကလော်ခြေရွာပေါ်လုံးခွင့်မှာဆရာနာရှင်ကိုစန့်ကျင်ဆန္ဒပြခဲ့ကြပါတယ်ဆန္ဒပြသူတွေကဆရာနာရှင်စန့်ကျင်ရေးကျွေးကြော်တန်းနေတဲ့အတူတရုတ်နိုင်ငံရဲ့မြန်မာပြည်တွင်းရေးဝင်ရောက်ဆွတ်ဖက်မှုတွေကိုစန့်ကျင်တဲ့အနေနဲ့လည်းတရုတ်လံကိုမီးရှို့ဆန္ဒထုတ်ဖော်ခဲ့ကြပါတယ်ဒီဆီဆိုရစစ်ကောင်စီကြာဆုံးရေးတွေကိုဆန္ဒပြတာဖြစ်ပါတယ်ကျွန်တော်တို့လက်ရှိတမ်းမရမကောင်းမှမလာဘူးကျွန်တော်တို့ကန်ဆုတ်ချက်ချင်ပါတယ်ဘာလို့ကျွန်တော်တို့အနေနဲ့ဒီလက်ရှိကျွန်တော်တို့ဆန္ဒပြတဲ့ဟိုကလေးတွေကိုဒီရန်စဒီဂျေရန်စစ်တွေကိုလည်းအခုဖတ်တာကိုကျွန်တော်ကလုံးဝကိုလက်မခံနိုင်ပါဘူးလက်ရှိမှာ KNU ထိန်းချုပ်နယ်မြေတွေကိုလေကြောင်းတိုက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေပြုလုပ်နေသလိုကင်းထောက်လေရင်တွေလည်းနေ့စဉ်ပြန်ဝဲနေတာကြောင့်ဒေသခံတွေကစိုးရိမ်နေကြပါတယ်ဘယ်ချိန်လာပြည့်မလဲဘယ်ချိန်မှကျမတို့ရဆက်မလဲဘယ်ချိန်မှဘာတွေဖြစ်မလဲလို့ကျမတို့မှမိသားစုနဲ့ဘာလို့မို့နေ့စဉ်နဲ့အများစိတ်တွေပူပန်နေရတာဘယ်လိုလဲစာဝတ်နေရတဲ့ဆိုလဲအရန်ခက်ခဲကြတာလေကျမတို့တနေ့လုံးတနေ့စားရတယ်ဆိုတော့ကိုရည်မူညာတော့သူတို့ဘုံကျဲလာတော့သူကြောက်တော့ဟုတ်ကဲ့ဒီတွေကိုလည်းကြောက်တော့ကျမတို့လည်းဘယ်ကိုပြေလို့ပြေရမှာမသိဘူးပြည့်ဆီယနာသိမ်းပြီးနောက်ဆက်တွဲဖြစ်စဉ်တွေကြောင့်ဒေသခံတွေအားစာဝတ်နေရေးအခက်အခဲတွေလည်းရှိနေပါတယ်။ဒါပြင်ဂျပန်စစ်တပ်ကမြေပြင်စစ်ကြောင်းတွေလည်းရှိနေကြကြောင့်ထိတွေ့တိုက်ပွဲတွေလည်းရှိနေသလိုတိုက်ပွဲကြီးကြီးမားမားဖြစ်လာမှာကိုတော့ဒေသခံတွေကစိုးရိမ်နေကြပါတယ်။ကျွန်တော်ထားအောင်ပါကဘာလုံးဆိုင်ရာမြန်မာ့ຫນွေဦးဒေါ်လာရေးကိုမေလ၁ရက်နေ့နယူးယောက်စံတော်ချိန်ညနေ၂နာရီနဲ့၄နာရီကြားမှာအမေရိကန်ပြည်တော်စုနယူးယောက်မြို့မှာရှိတဲ့ Times Square မှာပြုလုပ်ကျင်းပသွားပါတယ်။
မြန်မာ့ຫນွေဥတော်လှန်ရေးကိုကမ္ဘာ့ຫນွေဥတော်လှန်ရေးဖြစ်အတွင်ပူပြောင်းပြီးမြို့သားညီညွတ်ရေးအစိုးရကိုလိုက်လဲစွာထောက်ခံတဲ့ပွဲလေးဖြစ်ပါတယ်။လာရောက်ကြသူတွေဟာအမဲရဝတ်စုံနဲ့သွေးစွန်းနဲ့လက်အိတ်တွေကိုဝတ်ဆင်ပြီးဆန္ဒပြတဲ့ပွဲလေးဖြစ်ပါတယ်။တချို့တွေကမြန်မာတိုင်းရင်းသားဝတ်စုံကိုဝတ်ဆင်ပြီးဆန္ဒပြပွဲကိုလူအင်အားတစ်ထောင်ကျော်ပူးပေါင်းပါဝင်ကြပါတယ်။ကမ္ဘာလုံးဆိုင်ရာမြန်မာ့ຫນွေဥတော်လှန်ရေးနေ့ကိုနိုင်ငံပေါင်း15နိုင်ငံရှိမြို့ပေါင်း32မြို့မှာပြုလုပ်ဖို့စီစဉ်ထားတာဖြစ်ပါတယ်ရှင်။မန္တလေးမြို့မှာမေလ2ရက်နေ့မနက်ပိုင်းကအာဏာသိမ်းစစ်ကောင်စီရဲ့အကြမ်းဖက်တပ်ဖွဲ့ဝင်တွေဟာရက်ွက်တိုင်းလူလူမှာအရွက်ဝတ်တင်နဲ့ဝင်ရောက်ဖမ်းဆီးတာတွေရှိပြီးတပိတ်စစ်တောင်းတွေကိုလည်းဖြိုခွဲခံခဲ့ရပါတယ်။မဟာအောင်မြင်မြို့နယ်42လမ်း86လမ်းနဲ့89လမ်းမှာဆိုလူငယ်တချို့ကိုဖမ်းဆီးခေါ်ဆောင်သွားကြပါတယ်။ချမ်းသာတာစီမြို့နယ်58လမ်း116လမ်းနဲ့119လမ်းမှာလည်းအရက်ဝတ်တွေနဲ့ဖမ်းတဲ့အတွက်လူငယ်တအူးအဖမ်းခံလိုက်ရပြီး69လမ်းနဲ့စိတ်ပန်းလမ်းကြားကလက်ဖက်ရည်ဆိုင်ကိုလည်းအရက်ဝတ်နဲ့တနက်ကြိုင်သူတွေဝင်ဖမ်းလို့တအူးအဖမ်းခံရတယ်လို့သိရပါတယ်။ဒီလိုအကြမ်းဖက်လုပ်ရက်တွေလုပ်နေတဲ့အာဏာသိမ်းစစ်ကောင်စီရဲ့လက်နက်ကိုင်တပ်ဖွဲ့တွေဟာရဲတန်းရုံအမီလမ်း30ပေါ်မှာ65လမ်းကနေ68လမ်းအထိအတားဆီးတွေချပြီးပိတ်ထားပါဗျ။ဘလို့အတားဆီးတွေရှိရှိပုံမှန်ထွက်နေကြစစ်ကြောင်းတွေကတော့ဆရာနာရှင်စနစ်အလိုမရှိကြောင်းခြိတက်ခဲ့ကြပါဗျ။အောင်မြေတာဇံမြို့နယ်မှာဆိုရင်အောင်မြေတာဇံပညာရေးကျောင်းပေါင်းစုတပိတ်ခြိတက်ခဲ့ကြပြီးကျေနပ်ဘုတ်တက္ကသိုလ်ကျောင်းသားကျောင်းသူတွေစုပေါင်းထားတဲ့တပိတ်နဲ့မန္တလေးအခြေစိုက်တက္ကသများစစ်ကြောင်းကနေရာနဲ့ချီတက်ခဲ့ကြပါတယ်။ချင်ရေးတာဇံမြို့နယ်58လမ်း29လမ်းလမ်း30ဘဲမှာတော့စစ်ကနာရှင်စနစ်တိုက်ဖျက်ရေးအထွေထွေတပိတ်တပ်ပေါင်းစုတပိတ်စစ်ကြောင်းစတင်ချီတက်နေတဲ့အချိန်မှာပဲအာဏာသိမ်းစစ်ကောင်စီရဲ့အကြမ်းဖက်နက်နက်ကိုက်တပ်ဖွဲ့တွေရောက်လာပြီးကားနဲ့တိုက်တာဖြိုခွဲခံလိုက်ရပါတယ်။ဒီလိုဖြိုခွဲခံရတာကြောင့်ဆန္ဒပြသူ၅ဦးဖမ်းဆီးထိန်းသိမ်းခံလိုက်ရပြီးဒဏ်ရာရသူတွေလည်းရှိတယ်လို့သိရပါဗျ။တန်းဖက်လုပ်ရက်တွေကိုလုပ်နေတဲ့အာဏာသိမ်းစစ်ကောင်စီရဲ့လက်နက်ကိုင်အဖွဲ့တွေဟာဒီသူတွေစီကမတရားရယူထားတဲ့စိုက်ကယ်တွေ AC ကားတွေမတရားရယူထားတဲ့လူမှုကူညီရေးအတင်းကားတွေနဲ့လှည့်လည်နေကြတဲ့အပြင်လက်နက်ကိုင်အရဲဝတ်တွေနဲ့ကင်းပုန်းချလာတာကိုတွေ့ရပါတယ်ရှင်။မေလ၂ရက်နေ့ကိုကမ္ဘာလုံးဆိုင်ရာမြန်မာ့ຫນွေဦးဒေါ်လာရင်းနေ့အဖြစ်မြန်မာနိုင်ငံအပါအဝင်ကမ္ဘာနိုင်ငံအသီးသီးကကျင်းပရာတိုကျိုမြို့မှာလည်းကျောင်းသားလူငယ်တွေကဥဆောင်ကျင်းပခဲ့ပါတယ်။တိုကျိုပွဲမှာဂျပန်ရောက်မြန်မာနိုင်ငံသားများနဲ့မြန်မာရေးစိတ်ဝင်စားတဲ့ဂျပန်လူမျိုးများစုစုပေါင်း3000လောက်ကတိုကျိုမြို့ကင်းစားအနီးမှာနှစ်နိုင်နီးပါးချီတက်ဆန္ဒပြခဲ့ကြတာဖြစ်ပါတယ်။ကြည့်သူအစိုးရတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုနိုင်ငံတကာကတရားဝင်အတိအမှတ်ပြုရေးနဲ့အာဏာသိမ်းအကြမ်းဖက်စစ်ကောင်စီအမြင့်ပြတ်ပြုတ်ကျရေးအတွက်အခုလိုဟန်ချက်ညီညီနဲ့ကြည်တွင်းပြပဆန္ဒထောက်ခေါ်ကြတာလို့လဲတူချိုပွဲဥဆောင်မှုတူဖြစ်တဲ့မတ်ဆွေဆက်အေက DPP ကိုပြောပြခဲ့ပါတယ်။တကဘာလုံးမှရှိတဲ့မြန်မာများအနေနဲ့ဘယ်နိုင်ငံရဲ့ဒေသမှာရောက်နေပါစေတသွေးတဲ့သားတွေရှိကြောင်ပြသချင်လို့ရယ်မေဦးတော်လည်းသူရဲကောင်းတွေကိုဂုဏ်ပြုချင်လို့အခုလိုအင်ကြီးအနက်ရောင်တွေဆင်တူဝတ်ဆင်ပြီးဆောင်ရွက်တာလို့ဥဆောင်သူတူဖြစ်တဲ့ကိုရန်ပိုင်ဦးကပြောပါတယ်။ခြိတက်ပွဲကိုလာရောက်ခဲ့သူဂျပန်အထက်လွှတ်တော်မှန်မစ္စတာအီရှိဘတ်ရှိကလည်းသူ့အနေနဲ့ဂျပန်အစိုးရက NUG အစိုးရကိုအတိအမှတ်ပြုဆက်ဆံလာအောင်လွှတ်တော်ကတဆင့်အစွမ်းကိုစူးစမ်းသွားမယ်လို့လည်း DPP ကိုပြောကြားသွားခဲ့ပါတယ်ရှင်။ကရင်ပြည်နယ်မြဝတီမြို့မှာကိုဗစ်ကူးစက်လူနာပိုများလာနေကြောင်းလူမှုကယ်ဆယ်ရေးအဖွဲ့ကဆိုပါတယ်။ဧပြီလ30ရက်နေ့အတွင်းမြဝတီမြို့အမှတ်5ရပ်ကွက်မှာအနက်ပြောက်အမျိုးသမီးတဦးနဲ့ဆိုက်ကယ်တက္ကစီမောင်းအမျိုးသားတဦးကိုစစ်ဆေးရာမှာကိုဗစ် -19 ရောဂါတွေ့ရှိပြီးခြံတွင်းလူ24ဦးကိုလော့ဒေါင်းချကာကိုဗစ်စစ်ဆေးမှုပြုလုပ်ရမှာတော့ကိုဦးတွေ့ရှိရပါတယ်။ကြအပြင်ထိုင်းရောက်ပြည်တော်ပြန်ရွှေ့ပြောင်းအလို့သမားတွေကိုလည်းမြဝတီမြို့မှာကိုဗစ်စစ်ဆေးကြရ6ဦးတွေ့ရှိရတာကြောင့်မြောက်ပြည်မြို့မှာကိုဗစ်ကူးစက်ခြင်းပညာပေးလုပ်ငန်းနဲ့မတ်စတက်ခြင်းလှုပ်ဆောင်မှုကိုဝိုင်းဝန်းလုပ်ကြဖို့လူမှုကယ်ဆယ်ရေးအဖွဲ့တွေကတိုက်တွန်းထားကြပါတယ်ရှင်။ပဲခူးတိုင်းဒေသကြီးတောင်ငူခရိုင်ဖြူးမြို့နယ်မှာကြဆုံသူဒေသခံအာဇာနီမောင်ရင်အောင်ခပ်ဖိုးပြည့်ကိုဂုဏ်ပြုတဲ့အနေနဲ့ငါးမိနစ်လောက်ငြိမ်သက်လေးပြုရင်မြမနွေဦးတော်လည်းရေးကာလအတွင်းကြဆုံသူတွေအတွက်ငါးမိနစ်လောက်ထပ်လောင်းငြိမ်သက်လေးပြုခဲ့ကြပါတယ်။နောက်ပြီးဖြူချောင်းတွေကိုအာနာရှင်ဆန့်ကျင်ရေးစာသားပါဆောင်ဖို့တချို့ကိုချောင်းတွင်းတို့ရေမျောတကြိုတဲ့ပုံစံနဲ့ဆက်လက်ဆန္ဒပြခဲ့ကြပါတယ်ရှင်။ဒီနေ့မေလ၂ရက်နေ့ဟာကမ္ဘာလုံးဆိုင်ရာမြမနွေဦးတော်လှန်ရေးနေ့ဖြစ်ပြီးတော့အကြမ်းဖက်အာနာသိမ်းစစ်ကောင်စီကိုဆန့်ကျင်တော်လှန်တဲ့ဆန္ဒပြပွဲတွေကတော့ဒီနေ့မနက်ပိုင်းမှတင်မြမနိုင်ငံမြို့ရွာအနှံ့မှာဆက်လက်ရှိနေပါတယ်။
ရန်ကုန်ရွှေပြည်သာမြို့နယ်မှာဒီနေ့မနက်ကအကြံဖက်ဆရာနာရှင်လက်နက်ကင်တွေကချက်ပေါင်း90အတွင်းအပြစ်မဲ့ပြည်သူ9000ကျော်ကိုရက်စက်စွာတပ်ဖြတ်ခဲ့တဲ့ပုံရိပ်တွေကိုငါတို့ဘယ်တော့မှမမေ့ကြောင်းတရုတ်ဖော်လက်တွေလုပ်ပြတပိတ်မောက်ဆန္ဒပြခဲ့ကြပါတယ်။မန္တလေးမြို့အောင်မြေသာဇံမြို့နယ်မှာတော့ဒီနေ့မနက်ပိုင်းက အောင်မြေသာဇံပညာရေးကျောင်းပေါင်းစုံတပိတ်စစ်ကြောင်းကဆရာနာရှင်အလိုမရှိကြောင်းဆန္ဒထုတ်ဖော်ခဲ့ပါတယ်။မန္တလေးမြို့မှာအတားအဆီးစစ်ဆေးတော်တွေရှိနေပေမဲ့မေလ2ရက်မနက်ပိုင်းကရတနာဘုံတပ်ကတော်ကျောင်းသားကျောင်းသူတွေရဲ့တပိတ်စစ်ကြောင်းကဆရာနာရှင်အလိုမရှိကြောင်းဆန္ဒပြခဲ့ပါသေးတယ်။အတားအဆီးစစ်ဆေးမှုတွေရှိနေပေမဲ့မန္တလေးမြို့မှာဒီနေ့မနက်ပိုင်းကဒေါင်းစစ်တီတပိတ်စစ်ကြောင်းအ
Mio Male, Dine Mena Banga, Sia Nashin Sine Jasoe, Ayahu de Begu, Jaqua Bangzon Subangi, Luyane Cheese and Abjaka Jabare. Dilobe, Menele Cheese, I Dakudo Jana Tamagamia Sijau, Menele Takatania, the Bay Sijama, Nurin Lelega, Passes in the Amipsa, Jujo Sana Topo Kajabare. Menele Patangi Mune Male, Dine Mena Banga, Sia Nashin Sanji, Atamate, Dumate, Cabalon Saya, the Begu, Dulo Kebare. စေကိုင်မျိုးနယ်ပလိမ်မျိုးမှာလည်းဒီနေ့မနက်ကပြည်သူတွေစုပေါင်းပြီးဆရာနာရှင်စနစ်အမြင့်ဖြုတ်ရေးတရားဥပဒေစိုးမိုးရေးညီညွတ်ရေးငြိမ်းချမ်းရေးနဲ့ဒီမိုကရေစီရရှိရေးကြွေးကြော်ဆန္ဒပြခဲ့ကြပါတယ်။တရားဥပဒေတိုင်းပဋိပက္ခမျိုးပြည်သူတွေကလည်းဒီနေ့မနက်ကဒုတိယအကြိမ်မျိုးတော်လှန်ရေးတွေ့တဲ့ပြည်သူလုပ်ခဲ့ကြပါတယ်။ဒီလိုပဲစကိုင်းတိုင်းမိုးရွာမျိုးမှာရှိတဲ့အခြေခံပညာ
စကိုင်းမြို့ကပြည်သူတွေကလည်းမေလ၂ရက်နေ့မနက်ပိုင်းကဆရာနာရှင်စန့်ကျင်ရေးအတံမတိတ်သွေးမတိတ်ကဘာလုံးဆိုင်ရာတပိတ်ကိုပြုလုပ်ခဲ့ပါတယ်။စကိုင်းတိုင်းဒေသကြီးကံမလူမြို့နယ်ထန်းကုန်းကျေးရွာမှာမေလ၂ရက်နေ့ကလူငယ်တွေစုပေါင်းပြီးဆရာနာရှင်စနစ်အလိုမရှိကြောင်းစက္ကူလီတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။မတရားဖမ်းဆီးထားသူတွေကိုမေလ၂ရက်နေ့ညနေပြန်မလွတ်ရင်စစ်ကောင်စီကိုတိုက်ခိုက်မယ်လို့ချင်းလန်းဒီဖန့်စ်ဖို့စ်ကထုတ်ပြန်ပါတယ်။ချင်းပြည်နယ်ဟာခါမြို့နယ်မှာရှိတဲ့ပြည်သူတွေအပေါ်အကြမ်းဖက်စစ်ကောင်စီကမတရားဖိနှိပ်တဲ့လုပ်ရက်တွေကိုချက်ချင်းရပ်တန့်ဖို့ချင်းလန်းဒီဖန့်စ်ဖို့စ် CDF ဟာခါကမနေ့ကထုတ်ပြန်ခဲ့တာပါ။အနာလုစစ်ကောင်စီကမတရားဖမ်းဆီးခံထားရသူတွေကိုမေလ၂ရက်နေ့ညနေ၄နာရီနောက်ဆုံးထားပြီးပြန်မလွတ်ပေးရင် CDF ဟာခါအနေနဲ့အကြမ်းဖက်စစ်ကောင်စီကိုလိုအပ်တဲ့စစ်ဆင်တိုက်ခိုက်ရေးတွေပြုလုပ်သွားမယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။စစ်တပ်ရဲ့အပြစ်ရဲ့ထုတ်ပြန်ချက်ဟာဟန်ပြပဲဖြစ်တယ်လို့ KIO နဲ့ KNU ဘက်ကပြောဆိုပါတယ်။အောင်သူသတင်းပေးပို့ထားပါတယ်ရှင်။တနင်္ဂနွေပြုခဲ့တဲ့ခက်မှုရဆွေရသဘောတူစာချုပ် NCM လက်မှတ်ရေးထိုးထားတဲ့အဖွဲ့တွေမထိုးရသေးတဲ့အဖွဲ့တွေနဲ့ညဉ့်ညဉ့်လုပ်ငန်းစဉ်တွေကိုဆက်လက်ဆွေးနွေးနိုင်ဖို့အတွက်အပြည့်ရကာလတလထက်တူးတယ်လို့စစ်ကောင်စီကဧပြီလ30ရက်နေ့မှာထုတ်ပြန်လိုက်တာပါဒါပေမဲ့လည်း KIO ထိန်းချုပ်နေမြေတွေနဲ့ KMU ထိန်းချုပ်နေမြေတွေမှာတော့လေရင်ဘုံကျဲတာတွေထိုးစစ်ဆင်တာတွေလက်နက်ကြီးနဲ့ပစ်ခတ်တာတွေတပ်အင်အားတူးချဲ့တာတွေကိုအကြမ်းဖက်စစ်တပ်ကလှုပ်ဆောင်နေစေဖြစ်ပါတယ်မေလ3ရက်နေ့မှာဆိုရင်KIA တင်ပိုက်ထားတဲ့အလောဘုံတောင်ကုန်းအနီးမှာလေရင်ပြက်ခတ်မှုတွေဆက်ရှိနေတယ်လို့ KIO သတင်းပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောဆိုပါတယ်။ဒါကြောင့်အကြမ်းဖက်စစ်တပ်ရဲ့အပြစ်ရထုတ်ပြန်မှုဟာကဘာကိုမျက်နှာရချင်လို့ထုတ်ပြန်တဲ့အယောင်ပြထုတ်ပြန်ချက်လို့ဆိုပါတယ်။တူတူတူဘာမှပြောချင်အားလည်းမရှိပါဘူး။ဘာကြောင့်လဲဆိုတော့ကင်းကြီးပြောတဲ့စကားပေါ့ကွာ။ယူနေပြီပေါ့။ယူနေတယ်။တူကတော့အမေရန်မင်းတို့ကလည်းဒီသစ်လူရှာမှုကရက်ဆိုင်တဲ့အကြောင်းတွေပြကရက်ဆိုင်မှုလို့ရအကြောင်းတွေကတော့နောက်တည်းတို့ထုတ်တာသူကမှမိခိုင်မှာဆက်တဲ့တက်ပွဲတွေဖြစ်တာအခုလည်းဒီလေးလပိုင်းလည်းသူကဒီသစ်လူရှာမှုကရက်ဆိုင်တယ်လို့ပြောတာအဲကျော်လို့စီမှာတော့ဘာမှရက်ဆိုင်တာမတွေ့ရအောင်အခုလည်းဒီတိုင်းပဲဖြစ်မှာပါအလားတူKMU ထိန်းချုပ်နေမြေတွေမှာလည်းနှစ်ဖက်ထိတွေ့တိုက်ပွဲတွေဆက်ရှိနေတယ်လို့ဖာပုံဘက်မှာဆိုရင်လည်းလက်နက်ကြီးနဲ့ပစ်ခတ်တာတွေရက်ွက်ထဲဝင်ရောက်အကြမ်းဖက်တာတွေရှိတာကြောင့်ဒေသခံတွေထွက်ပြေးနေရတယ်လို့ဆိုပါတယ်။
လျင်ဘုံကျဲတိုက်ခိုက်မှုတွေကြောင့်စစ်ဘေးရှောင်တွေလည်းတောင်းနဲ့ချီပြီးရှိနေပါတယ်။ဒီလိုအခြေအနေတွေကိုကြည့်ရင်စစ်တပ်ရဲ့အပြစ်ရဲ့ထုတ်ပြန်ချက်ကလှည့်စားမှုတစ်ခုဖြစ်ပြီးသဘောထားအမှန်မဟုတ်ဘူးလို့ KNLA တမဟာကပြောရေးဆိုခွင့်ရှိသူဒုတိယဗိုလ်မှူးကြီးစောကလေတို့ကပြောဆိုပါတယ်။သူတို့ကဟိုတစ်ဖက်ကနေပြီးတော့မှအပြစ်ခရရှဲထားတယ်လို့သူတို့ယူထုတ်ပြန်ထားတယ်။ဒါနဲ့တစ်ဖက်ကနေပြီးတော့မှဒီဟိုသူတို့ဒီရင်းနဲ့ဆုံးပြီးတော့ကျွန်တော်တို့ဒီစာကိုလာပြီးတော့ဟိုဘုံကျဲတက်ခိုက်တယ်။အဲ့ဒါသူ့ကပြောနေသူ့အလုပ်ကတော့ဟိုကြောက်နေသလိုရှိမကန့်ညီဘူးပေါ့။အဲ့လိုမျိုးဖြစ်နေတယ်။ဟာကျွန်တော်တို့ဒီကျွန်တော်အမေကသူ့ရဲ့အတိခါရဆွဲထားတယ်ဆိုတော့သူ့ရဲ့ထုတ်ပြန်ချက်ကသူ့ရဲ့မိဂရိရဲ့တခုမှဖြစ်နေမလားအဲ့ဒါကျွန်တော်ကသံတရားဖြစ်နေတာပေါ့နော်။အကျန်းဖက်စစ်တပ်ကအာဏာသိမ်းပြီးနောက်မှာ KIA KMU တို့နဲ့အကျန်းဖက်စစ်တပ်ကြားတိုက်ပွဲတွေဆက်လိုက်ရှိနေတာပါ။အဲ့ဒီနှစ်ဖွဲ့ဟာစစ်ကောင်စီတပ်စခန်းတွေကိုတိုက်ခိုက်သိမ်းယူထားတာကြောင့်စစ်ကောင်စီဘက်ကတိုက်လေရင်တွေကိုပါတုံးပြီးထိုးစစ်ဆင်နေကြတာဖြစ်ပါတယ်။ကျွန်တော်အောင်သူပါခင်ဗျာ။မန္တလေးတိုင်းမဟာအောင်မြင်မြို့နယ်60တလန်40တလန်နဲ့42လန်ကြားတံလျောက်မော်အနောက်ဘက်ရပ်ကွက်မှာရှိတဲ့အုတ်ချုပ်ရည်မှုရုံးဟာမေလ၁ရက်နေ့ည၇နာရီကျော်ကမိလောင်ခဲ့ပါတယ်။မိစတင်လောက်ကျောင်းကြီးခဏအကြာမှာမိသက်တပ်ဖွဲ့ဝင်တွေနဲ့အတူအာဏာသိမ်းစစ်ကောင်စီရဲ့အကြမ်းဖက်လက်နက်ကိုင်အဖွဲ့တွေရောက်လာပြီးမိငိမ့်တပ်တာတွေလုဆောင်ခဲ့ကြပါတယ်။မိစတင်လောက်ကျွမ်းခဲ့တဲ့ရပ်ကွက်ရုံးမှာမိလောင်ခဲ့ပြီးဘေးဘက်ဝန်းကျင်မှာရှိတဲ့အများပြည်သူနေအိမ်တွေကိုမိကူးဆက်လောက်ကျွမ်းတာမျိုးမရှိဘူးလို့သိရပါတယ်ရှင်။မြို့သားညီညွတ်ရေးအစိုးရကိုဂျပန်အစိုးရကအမြန်ဆုံးအတည်ပြုထောက်ခံပေးဖို့လှုပ်ရှားမှုအဖြစ်နိုင်90ခီးရှည်လမ်းလျှောက်ပွဲကိုမေလ1ရက်နေ့ကစပြီးဂျပန်ရောက်မြန်မာလူငယ်များ Fairness Group ကဦးဆောင်ပြုလုပ်ခဲ့ပါတယ်။နိုင်90ခီးရှည်လှုပ်ရှားမှုမှာလမ်းလျှောက်ဆန္ဒဖော်ထုတ်သူဂျပန်လူငယ်အမျိုးသမီးတဦးအပါအဝင်စုစုပေါင်း22ဦးနဲ့လှုပ်ရှားမှုကူညီသူ10ဦးစုစုပေါင်း31ယောက်ပါဝင်ပြီးချက်တန်ခဲ့တဲ့လမ်းတစ်လျှောက်မှာရှိတဲ့ဂျပန်ပြည်သူတွေကိုလက်ရှိမြန်မာနိုင်ငံအခြေအနေတွေရေးသားထားတဲ့လက်ကမ်းစာဆောင်တွေဖြန့်ဝေခြင်းတွေပြုလုပ်ခဲ့ကြောင်းဦးဆောင်သူတဦးဖြစ်တဲ့ကိုရံမျိုးအောင်ခေါ်အဆိုတော်ကိုတတားက DVB ကိုပြောပြပါဗျ။မိုင်90လမ်းလျှောက်ဆန္ဒထုတ်ဖော်မှုဟာမေလ2ရက်နေ့နေ့လယ်ပိုင်းမှာတိုကျိုမြို့ကုလသမဂ္ဂရုံးရှိမှာပန်းဝင်အဆုံးသတ်မှာဖြစ်ပါတယ်ရှင်။မကွေးနေတက်စကန်ဌာနချုပ်ကိုရှော့တိုက်ဒုံနဲ့ပြစ်ခတ်ခံရတဲ့ပတ်သက်ပြီးတပြေဆန်းကြေးရွာကပြည်သူရှိအောင်ဖမ်းဆီးစစ်ဆေးခံရတယ်လို့ဒေသခံတွေက DVB ကိုပြောပါတယ်။တပြေဆန်းကြေးရွာအုပ်ချုပ်ရေးမှူးအောင်အပါအဝင်တပြေဆန်းတောင်ရွာက3ယောက်နဲ့မြောက်ဘက်ရွာက1ယောက်ကိုမေလ1ရက်နေ့မှာဖမ်းဆီးသွားပြီးတော့အေဒီလ1ရက်နေ့ကလည်း4ယောက်ဖမ်းဆီးထားတယ်လို့ဆိုပါတယ်။မကွေးနေတဲ့စခန်းဌာနချုပ်ကိုအေဗီလာ29ရက်နေ့ကရှော့တိုက်ဒုံနဲ့ပစ်ခတ်ခံခဲ့ရတာဖြစ်ပြီးအကြမ်းဖက်စစ်ကောင်စီကအနီးနားကျေးရွာကဒေသခံပြည်သူတွေကိုဖမ်းဆီးစစ်ဆေးနေတာဖြစ်ပါတယ်။ထိုင်းနိုင်ငံမှာကိုဗစ်ကြောင့်အလုပ်ကိုင်ရှားပါပေမဲ့မြန်မာပြည်မှာလည်းအာဏာသိမ်းလာတာကြောင့်မြန်မာရွှေ့ပြောင်းအလုပ်သမားတွေဟာနေရက်ကိုမပြန်နိုင်ပဲအခက်ခဲတွေနဲ့ရင်ဆိုင်နေရပါတယ်။ဒီသတင်းကိုထပ်အောင်ပေးပို့ထားပါတယ်ရှင်။ထိုင်းနိုင်ငံမှာကိုဗစ်ဖြစ်ပွားနေတာနဲ့အတူမြန်မာရွှေ့ပေါင်းအလုပ်သမားတွေအလုပ်ကင်ခွင်လန်းနေပါလာတာအလုပ်လမ်းမဲ့နှုံမြင့်လာတာနဲ့နေထိုင်ခွင့်ဆိုင်ရာတရံတူရာတွေရှိနေပြီးလစာငွေတွေကနေရက်ကိုငွေပြန်မပို့နိုင်တာတွေနဲ့ရင်ဆိုင်နေရပါတယ်။ဒီချိန်ထဲမှာပဲမြန်မာပြည်မှာလည်းစစ်ကောင်စီကအာဏာသိမ်းထားတာကြောင့်အိမ်ပြန်ဖို့လည်းအဆင်မပြေတော့သလိုအိမ်ပြန်ပြီးထိုင်းဘက်ကိုပြန်လာမယ်ဆိုရင်လည်းမလွယ်ကူတော့တာကြောင့်အခက်ခဲမျိုးစုံနဲ့ရင်ဆိုင်နေရတယ်လို့ဆိုပါတယ်။ကျွန်တော်သွားလို့လာလို့လမ်းတွေပိတ်တယ်ခင်ဗျ။နောက်မှမိသားစုရှိရင်လူကြီးသွားပြီးတော့တွေ့ကျင်တယ်တွေ့လို့မရဘူးပြန်ပြီးတယ်ပြောလို့ဒီကိုပြန်လာလို့မရဘူးစာဝတ်နေခက်ခဲရှိသေးတယ်ဒါတွေပြင်ဂျပန်စစ်ကောင်စီကပြည်သူတွေကိုဂျမ်းဖတ်တာတွေလုပ်နေတာကြောင့်မြန်မာပြည်မှာရှိနေတဲ့မိသားစုဆွေမျိုးတွေအတွက်လည်းစိတ်ပူနေရတယ်လို့ဆိုပါတယ်ထိုင်းအောင်ရွှေပြောင်းမြန်မာအလို့သမားတွေခက်ခဲနဲ့ပတ်သက်လို့နိုင်ငံညှိနှိုင်းဆောင်ရွက်ပေးကြဖို့လည်းအလို့သမားတွေကတောင်းဆိုပါတယ်ကျွန်တော်မေဒီနေ့မှာဒီကျွန်တော်ရွှေပြောင်းလို့သမားတွေအတွက်ရောကျွန်တော်တို့ဒီမြန်မာနိုင်ငံမှာရှိတဲ့စိတ်အနာပြင်းနှစ်ပွဲမှာခံရရတဲ့ကျွန်တော်ရွှေပြောင်းညီကောင်မတွေရောနောက်နေ့နောက်နေ့ဒီမှာကျွန်တော်တို့ရတန်းရထိုက်တဲ့ခွင့်ရီးတွေကိုရရှိပြီးညီချင်းတဲ့မြန်မာနိုင်ငံကြီးဖြစ်ပါဆိုတော့ပဲကျွန်တော်တို့ဆုတောင်းပါတယ်။ထိုင်းနိုင်ငံမှာကိုဗစ်ကြောင့်နေဆက်ဖြတ်ကျော်လာသူတွေကိုကြီးလေးတဲ့ပြည်တံတွေပေးနေတာတွေရှိပေမဲ့ပြည်ရင်းလုတ်ကန်ရှားပါမှုတွေကြောင့်တရားမဝင်လာရောက်နေတဲ့သူတွေနေ့စဉ်ရှိနေသလိုဖမ်းဆီးခံရသူတွေလည်းအများပြားရှိနေပါတယ်ကျွန်တော်ထားအောင်ပါ။က
กุลาธรรมกาลงโจยเก่าสีมาเนื้อมาเย็นเนี่ยปัตตาบีนายเงินนุ่ยจันพมุรีกูอเมียนโซเยตันไลบุอปาวินอชั่งอาจจะบาอาเซียนตัวบอลตุนิชกูเอเนียนายเงินกาจูจูไลบีท่านสีขันทายาเรกังสองรีกูเปลี่ยนลุบเปียบุกูเลยท่านลองตั้งสูไลบาร์เลยที่ต้องจานนี่มากุลาลงโจยเก่าสีเวสังงานนายเงินกาเนื้อมาเย็ดที่ดันสีเวลอยามาเอเนียนายเงินเย็ดดีชกูชิชินินิชับยาเขบาร์เล เอเนียนายเงี้ยฮะอาเซียนเนี่ยเป็นนามาเชื่อเนี่ยอาจารย์อาจจะบอกว่าตัวนี้ชั่วโกจูจูเจ้าเนี่ยเอเนียนี่เนี่ยอาเซียนเนี่ยจูบันชั่วโกอาพีตัวมาพีบีกูรักตั้งมาการเนี่ยลงโจยเก่าสีดูกันเลยจู่ๆเยจูบันชั่วโกทักมันเต็มเลยลูกชุดตามาเยต้าทาวาเลยจ้าพี่เต็มเต็มทาร์เลยกังสังเวกูเปลี่ยนลูกไปยีเนี่ยอาจารย์พมุสงตายีรู้กูเลยเนี่ยสละกังสูเจ้าเนี่ยดีเชนีปอมามิวเดลิสุยาเย่ลงส่งยัดติมูกันเลยแต่ตั้งมาเทปเชื่อจังพีส
ပြောင်းလဲတော့ပြုဖို့ရှိကြောင်းမီလာတီယန်ဒီကထုတ်ပြန်ကြေညာလိုက်ပါတယ်။တိုင်းနာပေါင်းစုံရဲ့လွတ်လပ်တဲ့ဖက်ဒရယ်ပညာရေးကိုပေါ်လွှင့်စေတဲ့ဘယ်လိုကိုဒီဇိုင်းမျိုးကိုမဆိုမီလာ၅ရက်နေ့ညနေ၄နာရီနောက်ဆုံးထားပြီးပေးပို့ရှင်ပြိုင်နိုင်တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။ ရွေးချယ်ခံရသူရဲ့လိုဂိုကိုနေစာအတိမတ်ပြုပြီးပညာရေးဝန်ကြီးဌာနရဲ့အမှတ်တရစိတ်အဖြစ်ကျောင်းလက်အသုံးပြုသွားမှာဖြစ်တယ်လို့ဆိုပါတယ်ရှင်။တရုတ်နိုင်ငံရှေးပိုင်ကျန်းစုပြည်နယ်မှာကျန်းမ်းပြင်းထန်တဲ့မုန်တိုင်းကြောင့်လေပြင်းတိုက်ခတ်ပြီးမိုးသီးကျခဲ့တဲ့အတွက်အေဗီလာ32နေညာကလူ11ယောက်ထပ်မံတဲ့တည်ဆုံးခဲ့တယ်လို့ဒေသခံမီဒီယာတွေကဆိုပါတယ်။ တပင်ပြိုလဲတာတွေအိမ်အမိုးတွေပြိုကျပြီးဖုန်းတာဝါတိုင်းတွေလဲပြိုခဲ့လို့ဒေသခံမီဒီယာတွေကဆိုပါတယ်။တပင်ပြိုလဲတာတွေအိမ်အမိုးတွေပြိုကျပြီးဖုန်းတာဝါတိုင်းတွေလဲပြိုခဲ့လို့ဒေသခံမီဒီယာတွေကဆိုပါတယ်။မြို့တော်လေပြင်းတိုက်နေပုံနဲ့တမြို့လုံးကြီးကျယ်ပျက်စီးနေပုံတွေကိုတရုတ်အစိုးရရုပ်သံ CCTV ကထုတ်လွှင့်ပြသခဲ့ပါတယ်။ အိန္ဒိယနိုင်ငံမှာတရက်အတွင်းကိုဗစ်-19ကူးစက်ခံရသူဦးရေဟာမေလ၁ရက်နေ့မှာ၄သိန်း1000ကျပ်ကူးစက်3ယောက်ထိဆန့်ကျင်မြင့်တက်ခဲ့ပါတယ်။ဒါကြောင့်ဒီနေ့အများပြားမှာဆေးဝါးပြတ်လတ်နေပေမဲ့အရွယ်ရောက်ပြီးသူအလုံး၁၄ထိုးကြဖို့၁၄ထိုးနိုင်ရေးဌာနတွေကိုခွင့်ပေးခဲ့ရပါတယ်။ဂျာဟာအိန္ဒိယမှာနေ့စဉ်တရက်ချင်းအသစ်ကူးစက်ခံဦးရေ၃သိန်းကျော်နေတာ၁၀ရက်စက်တိုက်တွေ့ပြီး တရက်ထဲကူးစက်ခံဦးရေ၄သိန်းကျော်တာပထမဆုံးကြိမ်မှာ၂၄နာရီအတွင်းကူးစက်ခံတည်ဆုံးသူဦးရေဟာလည်း၃,၅၅၃ယောက်ထိမြင့်တက်ခဲ့လို့စုစုပေါင်းကူးစက်ခံတည်ဆုံးသူဦးရေ၂သိန်း၁,၁၈၅၃ယောက်ရှိသွားပြီလို့တရုတ်ဝင်သတင်းချက်လက်တွေကဆိုပါတယ်။အိန္ဒိယဟာကမ္ဘာ COVID-19ကပ်ရောဂါကပ်ွယ်ဆေးအကြီးဆုံးထုတ်လုပ်သူနိုင်ငံဖြစ်ပေမဲ့ကပ်ွယ်ဆေးရနိုင်တဲ့အရေအတွက်အကန့်အသတ်ရှိနေလို့ဒုတိယကူးစက်ကပ်ပေးမှာ အခြေအနေပိုဆိုးလာပြီးဆေးဝါးနဲ့အောက်ဆီဂျင်တွေကြောက်စရာကောင်းတော့အောင်ပြက်လက်ကုန်တဲ့အတွက်ဆေးရုံတွေနဲ့ရင်ခွဲရုံတွေမနိုင်မနှင်းဖြစ်ကုန်တာပါ။ဒုတိယကပ်ဘေးဆိုးရွားပြင်းထန်ရတာဟာဘာသာရေးခန်းနာတွေနဲ့နိုင်ငံရေးခြေတက်ပွဲတွေကြောင့်လို့ပညာရှင်တချို့ကပြစ်တင်ဝေပါပါတယ်။ကပ်ဘေးကိုရင်ဆိုင်ရေးကူညီခဲ့နေတဲ့ထိုင်းနဲ့စင်ကာပူနိုင်ငံတွေကအကူအညီပေးရေးပစ္စည်းတွေကို
oxygen tangwe ye ore go ania si po lu khe da ba ania sit da ha oxygen ore a ba win adika thop pan ye pisi re go nangan da lwa lai lan po saung ni khe bi ayat ta re twat jema ye sao shaw mu thana re khwin le ku ta be me lo le nya tha ba de shin Afghanistan nangan ye a shi be Loga Kayama, Gabon DJ Bagwe, Atatan Dangari Abawi, Luna Sakuna Utamanese Songi, Dazinetti Daya Kerelo, Didakan Yashiriga Biovare, Kay Mura Bai Alanga, Kay Gauzi, DK Haya Enama, Pakwe Bissiri Desentare Gagu, Pakwe Keralo, Kay Ocho Muye Biokmiaga Biovare, Daya Yadu Chogo, Gabu Mura Seozi, Mina Diaga Jangshi Bikayavare. တရားရသူအယောက်60ကျော်စေယုံရောက်လာတယ်လို့ခရိုင်ကျမ်းမာရေးရရှိတယောက်ကပြောပါတယ်။ဘုံပေါင်းတဲ့နေရာနာကအိမ်ဟာတဲခိုကံလက်ဖြစ်ပြီးရာမာဒန်ဥပုလ္လဝါဖြစ်နေချိန်မှာပောက်ွယ်လာလို့ခရိုင်ကောင်စီကြီးကပြောပါတယ်။တေဆုံးတရားရတဲ့ကျောင်းသားတွေဟာတက္ကသိုလ်ဝင်ခွင့်စာမေးပွဲဖြေဖို့မြို့တော်ကိုသွားခဲ့ပြီးတဲခိုဆောင်မှာနေနေတဲ့သူတွေလို့သူကဆက်ပြောပါတယ်။ပောက်ွယ်မှုနောက်ွယ်ကဘသူဘဝ
Taliban ပြောခွင့်ရကတော့ဒီကိစ္စကိုသူတို့စစ်ဆင်နေတယ်လို့ writer သတင်းဌာနကပြောခဲ့ပါတယ်ရှင်တူရကီနိုင်ငံမှာမေလတရက်နေ့ကမေဒီချီတက်ပွဲမှာချီတက်ကြသူ212ယောက်ကိုကိုရိုနာဗိုင်းရပ်စ်နဲ့ဆက်ဆက်တဲ့တားမြစ်ချက်တွေကိုချိုးဖောက်မှုနဲ့တူရကီရဲတပ်ဖွဲ့ကဖမ်းဆီးထိန်းသိမ်းလိုက်တယ်လို့အစ္စတန်ဘူလ်အုပ်ချုပ်ရေးယုံနဲ့မျက်မြင်သက်သေတွေကပြောပါရယ်အစ္စတန်ဘူလ်ရဲ့တက်စင်ပြင်ပြင်းနားမှာအထက်ကရုံးနေနေရဲတွေနဲ့အရက်ဝတ်ရဲတွေဟာအလို့သမားတမကခေါင်းဆောင်တွေနဲ့တခြားဆန္ဒပြသူတွေကိုလုံထွေးတပ်ပုတ်ပြီးဖမ်းဆီးသွားတာလို့ဆိုပါရယ်တချို့အလို့သမားတမကတွေကိုနှစ်စဉ်အားလည်းရဂုံပြုတ်ပွဲလို့ကိုခွင့်ပြုပေးထားပြီးတချို့ကတော့လော့ဒေါင်းချထားတဲ့အမိတွေကိုချိုးဖောက်ပြီးဥပဒေမဲ့စုဝေးလာကြလို့လူစုခွဲဖို့တောက်ဆိုချက်တွေကိုလည်းမလိုက်နာကြတာကြောင့်ထိမ့်သိမ့်ခံရတာလို့အုပ်ချုပ်ရေးမှူးရုံးကပြောပါတယ်။တူရကီဟာကိုရိုနာဗိုင်းရပ်စ်ကူးစက်လိုင်းကိုတားဆီးဖို့အတွက်ဒီတစ်ပတ်ထဲမှာအိမ်ထဲမှာပဲနေထိုင်ခွင့်ကျောင်းနဲ့တချို့လုပ်ငန်းတွေပိတ်ထားဖို့အပအဝင်18ရက်တာတစ်စိတ်တစ်ပိုင်းလော့ဒေါင်းချပိတ်ဆို့ထားဖို့အတည်ပြုထုတ်ပြန်ထားတာပါ။အစ္စတန်ဘူလ်နဲ့အန်ကာရာတို့မှာမေဒီနီဆန္ဒပြပွဲတွေနဲ့ဖမ်းဆီးထိတ်သိမ်းခြင်းတွေကိုရုတ်တံရိုက်ကူးခြင်းမလုပ်ဖို့တင်းနောက်တွေကိုတားမြစ်ထားတယ်လို့ဒေတာမီဒီယာတွေကအစီရင်ခံပါတယ်ရှင်။လန်ဒန်မြို့လယ်ကောင်မှာတော့ဆန္ဒပြပွဲတွေကိုတားဆီးဖို့ရဲတပ်ဖွဲ့ကိုအာဏာပိုပေးဖို့အဆိုပြုထားတဲ့ဥပဒေကြမ်းတစ်ရပ်ကိုဆန့်ကျင်ကန့်ကွက်တဲ့ Kill the Bee ဆန္ဒပြပွဲကိုမေလ၁ရက်နေ့ကလူပေါင်းရာခီစုယုံပါဝင်လာကြပါတယ်။ရဲရာဇဝတ်မှုပြည်ထောင်ချမှတ်မှုနဲ့တရားရုံးဥပဒေကြမ်းဟာဆန္ဒပြပွဲတွေကိုဖြိုခွဲဖို့အတွက်ရဲတပ်ဖွဲ့ရဲ့လုံဆောင်ခွင့်တွေကိုထပ်တိုးပေးဖို့ရည်ရွယ်တာပါ။ဒီ Kill the Bee ဆန္ဒပြပွဲမှာရာဒီဥတုပြောင်းလဲမှုလှုပ်ရှားသူများအဖွဲ့နဲ့လူမဲအရေးလှုပ်ရှားလာတဲ့ Black Lives Matter လှုပ်ရှားမှုလို့စီယုံလှုပ်ဆော်ရေးဖွဲ့ကြီးတွေကအပေးထောက်ခံကြပါတယ်။ဒီဥပဒေကြမ်းအတစ်ကလည်း2019ခုနှစ်အစောပိုင်းတုန်းကလန်ဒန်ရဲ့တချို့နေရာတွေမှာရာဒီဥတုပြောင်းလဲမှုလှုပ်ရှားသူများအဖွဲ့ကြောင့်တစ်စိတ်တစ်ပိုင်းပြစ်စီမှုတွေဖြစ်ရပြီးနောက်ပိုင်းမှာတချို့နိုင်ငံရေးသမားတွေကအလွန်ကြုံဖြစ်စီမှုတွေကနေကောက်ွယ်ဖို့ရဲတပ်ဖွဲ့ကိုပိုအာဏာအပ်နေခိုင်းလိုက်တာပါရှင်။ဆန္ဒပြတာကိုဖန်ဆီးလို့ရတဲ့ပြမှုလို့သူတို့လုပ်ချင်တာကိုကြောက်မိတယ်လို့ဖရာဖယ်ကယင်ပြင်ကဆန္ဒပြပွဲမှာပူးပေါင်းလာသူတို့ကပြောပါတယ်ကိုလံဘီယာနိုင်ငံမှာအစိုးရရဲ့အခွန်ပြုပြင်ပြောင်းလဲရေးအဆိုကြောင့်ဒေါသဖြစ်ရတဲ့ပြည်သူတွေဟာလမ်းမပေါ်ထွက်ဆန္ဒပြပြီးဒီအဆိုကိုပယ်ဖျက်ပစ်လိုက်ဖို့အစိုးရကိုဖိအားပေးနေပါတယ်ဆန္ဒပြသူတွေနဲ့ရဲတွေဟာမိုလိုတော့ဖ်ကော့တေးတွေအပြန်အလှန်ပစ်ခတ်နေကြပြီးရဲတပ်ဖွဲ့ကလည်းမြေရိုဘုံတွေနဲ့ရေမြောက်တုံးပြီးလူစုခွဲဖြိုခွင်းပါတယ်ဆန္ဒပြသူတွေကလည်းမိလောင်နေတဲ့အတားစီးတွေနဲ့လမ်းတွေကိုပိတ်ထားပြီးအပြက်စီးတွေကိုလမ်းပေါ်မှာဖြန့်ကျဲထားပါတယ်ပြည်သူလူထုရဲ့ဒေါသကိုလျှော့ချတဲ့အနေနဲ့အစိုးရဟာအဆိုပြုထားတဲ့အခွင့်ပြုရင်ပြောင်းလဲမှုထဲမှာအစားအစာအသုံးဆောင်သို့မဟုတ်ဓာတ်ဆီနဲ့ဝင်ငွေခွန်တိုးမြင့်တာတွေကိုမထည့်တော့ဖို့တောက်ကြနေမှာပြောင်းလဲခဲ့ပါတယ်။ဒီတရေးဝန်ကြီးဒန်နီယယ်ပါလာစီယိုကတောက်ကြနေက Riders သတင်းဌာနကိုဖြေကြားရမှာအစိုးရအနေနဲ့အခွင့်ပြုရင်ပြောင်းလဲမှုကိုပြင်ဆင်ဖို့ဆန္ဒရှိပေမဲ့ကျွန်တော်ရုတ်သိမ်းမှာမဟုတ်ဘူးလို့ဆိုပါတယ်။အကြမ်းကတော့ဒီလမ်းကြောင်းဟာပြည်သူ့ဘဏ္ဍာကိုတည်ငြိမ်စေဖို့နဲ့လူမှုရေးအစီအစဉ်တွေကိုဆက်လက်လည်ပတ်စေဖို့တောင်းချက်ဖြစ်တယ်လို့ဆိုပါတယ်။ပြည်ထရေးဝန်ကြီးကအဲ့လိုဖြေကြားပေးမဲ့လေဒီပြုရင်ပြောင်းလဲမှုဟာပါတီအဖွဲ့အစည်းစုံကဥပဒေပြုသူတွေတမကတွေကိုမထီမဲ့မြင်လို့တာလို့မြင်ကြပါတယ်။ဒီသတင်းမဲ့အစောပိုင်းတုန်းကဆန္ဒပြသူတယောက်တည်ဆုံးခဲ့ပြီးလူပေါင်းထောင်ချီအဖမ်းခံခဲ့ရပါတယ်ရှင်။TVB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးခဲ့တာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။Thank you.